ဒီကနေ့တစ်ဆက်ပေးခြင်းနဲ့အနုပညာရှင်အကြောင်းအရာလေးကတော့အလမဲဟန်လေးကတော့ကနေဒါနိုင်ငံတိုယန်တိုမြို့ကိုရောက်ရှိနေပါပြီတဲ့အလမဲဟန်လေးကိုတော့လူတိုင်းကသိကြမှာပါကနေဒါနိုင်ငံမှာတော့နိုင်ငံရေးခွန်လုံးခွင့်ရရှိခဲ့တဲ့အလမဲဟန်လေးကတော့စက်တင်ဘာလ28ရက်နေ့ဒေသစံတော်ချိန်မနေ့10နာရီမှာတော့ကနေဒါနိုင်ငံတိုယန်မြို့ကိုရောက်ရှိသွားပါပြီလေစိတ်မှာတော့ကနေဒါနိုင်ငံရောက်မြန်မာတွေကတော့အပြည်ပြည်ဆိုင်ရာသတင်းထောက်တွေနဲ့စောင့်ကြိုနေကြပေမဲ့ကနေဒါအာဏာပိုင်တွေကတော့လုံခြုံရေးအရာဟန်လေးကိုတွစ်ဆုံခွင့်မပေးခဲ့ပါဘူးသူလေစိတ်ရောက်နေတဲ့အချိန်မှာပဲနေရာကနေလေစိတ်ထဲကတခြားဂိတ်တစ်ခုကနေခေါ်ဆောင်သွားတယ်လို့ဟန်လေးနဲ့တယ်လီဖုန်းအဆက်အသွယ်ရတဲ့ကနေဒါနိုင်ငံမြန်မာအရေးကိုဆောင်ရွက်နေတဲ့ဦးတင်မောင်ထုကအခုလိုပဲပြောကြားထားတာပဲဖြစ်ပါတယ်ရှင်ဟန်လေးကတော့သူ့ကိုလာကြိုနေတဲ့ကနေဒါနိုင်ငံရောက်မြန်မာတွေနဲ့သတင်းထောက်တွေကိုတော့တယ်လီဖုန်းကနေတဆင့်ကျေးဇူးတင်ရှိကြောင်းပြောကြားခဲ့ပြီးတော့သတင်းထောက်တွေမင်းမျက်နှာကိုလည်းပြန်လည်ဖြေကြားခဲ့ပါတယ်။ဟန်လေးကိုတော့တိုယန်တိုမြို့ကနေတဆင့်ကနေဒါနိုင်ငံချားလက်တောင်းမြို့ကိုပို့ပေးမှာဖြစ်တယ်လို့သိထားရပါတယ်။အောက်မှာတော့ဟန်လေးနဲ့အင်တာဗျူးတစ်ခုမှာတော့အခုလိုမျိုးဖြေကြားထားတာလေးကိုဖော်ပြပေးလိုက်ရခြင်းပဲဖြစ်ပါတယ်ရှင်။အားလုံးနားတော်တာဆင်ကြပါရှင်။နောက်ထပ်တစ်ဆက်ပေးခြင်းနဲ့အနုပညာရှင်အကြောင်းအရာလေးကတော့မင်းသမီးတိန်ကြီးထွန်းကတော့စားဘွက်နေရေးအဆင်မပြေတာကြောင့်ပဲခူးမြို့မှာအကျော်ရောင်းစားနေရရှာပါတယ်တဲ့မင်းသမီးကြီးတိန်ကြီးထွန်းကတော့ကာရတာတစ်ခုစီလိုက်မှာမတူညီတဲ့အမိုက်စားသရုပ်ဆောင်ွက်တင်တဲ့အတူကြာရဇက်ကောင်တွေမှာအကောင်းဆုံးသရုပ်ဆောင်နိုင်ခဲ့ပါတယ်အခုတစ်ခါမှာတော့မင်းသမီးကြီးတိန်ကြီးထွန်းကစားဘွက်နေရေးအဆင်မပြေတော့လို့ပဲခူးမှာအကျော်ရောင်းစားနေရတယ်ဆိုတဲ့အကြောင်းအခုလိုပဲပြောပြထားပါတယ်စီပွားရေးအခြေအနေရပဲခူးမြို့သို့အကျော်ရောင်းရန်ကားပေါ်အဝေးစားလဲပြီးမြို့ဝင်ကမင်းသားကြီးလက်ဖက်ရည်ဆိုင်မှာအိတ်ချင်းပြေအောင်ကြပြားကြရလက်ဖက်ရည်တောက်ရွှေသားလောင်းဖျားအရှိအလင်းအမြန်ဓာတ်ပုံရိုက်ပြီးဖျားဘေးကမုံရွာမှာတော့အကျော်ရောင်းရင်ပင်မန်းလုံးလို့စိတ်တွေကဖောက်လာပြီးလူသက်ချင်းတို့ဖြစ်လာတယ်လို့အခုလိုမျိုးဆိုထားပါတယ်ချစ်မိတ်ဆွေတွေကစိတ်ဆိုးရဘူးနော်ဖွင့်လွတ်ပါဆိုပြီးတော့လဲအခုလိုပဲရေးသားဖော်ပြထားပါတယ်နောက်ထပ်တစ်ဆက်ပေးခြင်းနဲ့ပြည်တွင်းသတင်းအကြောင်းအရာလေးကတော့ကျန်းစာကြောင်းတက်ဖို့အတွက်အိန္ဒိယကိုရောက်ရှိနေတဲ့ချင်းလူငယ်တဦးနေမကောင်းဖြစ်ပြီးသေဆုံးသွားခဲ့ပါတယ်။အိန္ဒိယနိုင်ငံအန္တရာပြည်နယ်မှာကျန်းစာကြောင်းတက်ဖို့ရောက်နေတဲ့ချင်းပြည်နယ်မတူဘူးမြို့နယ်လက်ရှိရန်ကုန်မှာနေထိုင်နေတဲ့လူငယ်တဦးကတော့မောင်ထန်ဆန်းမောင်23နှစ်ဖြစ်ပြီးစက်တင်ဘာလ28ရက်နေ့ညနေပိုင်းကတော့နေမကောင်းဖြစ်တာကြောင့်အိန္ဒိယနိုင်ငံကနကတားမြို့နယ်ဘင်္ဂလားမြို့မှာဆုံးသွားခဲ့ပါတယ်။သူကတော့အခုနှစ်အတွင်းမှာပဲအိန္ဒိယနိုင်ငံကိုရောက်ရှိလာခဲ့တဲ့သူဖြစ်ပြီးကျန်းစာကြောင်းတက်ဖို့အတွက်စီစဉ်ထားပါတယ်။ကြောက်ကက်နဲ့အသေးမကောင်းတာကြောင့်ကြောင်းလဲတိချမတက်ဖြစ်နိုင်ခဲ့ပါဘူး။ဆေးကုသဖို့အတွက်လည်းငရေကြေးအဆင်မပြေမှုကြောင့်ဆေးမကုနိုင်ခဲ့ကြောင်းသိထားရပါတယ်။အဲ့ဒီချင်းလူငယ်လေးကတော့မိဘတွေရှိတဲ့ရန်ကုန်ကိုပြန်သွားမယ်ဆိုပြီးလင်းလက်မှတ်ဖြတ်ထားပြီးပေမဲ့မထင်မှတ်ပဲအဲ့ဒီနေ့ညနေပိုင်းမှာပဲဆုံးသွားခဲ့တာဖြစ်တယ်လို့သိရှိထားရပါတယ်။လက်တလောအခြေအနေရဒီချင်းလူမျိုးလေးကတော့ဘလို့ဆုံးပါသွားရတယ်ဆိုတာကတော့သက်ဆိုင်ရာတွေကစုံစမ်းနေစေပဲဖြစ်ပါလိမ့်ရှင်။ဒီကနေ့တက်ဆက်ပေးမယ့်နောက်ဆုံးရသတင်းအကြောင်းအရာလေးကတော့ဖလန်းပြည်သူစေယုံအုပ်ဒေါက်တာတလွန်ကျုံထန်းရဲ့အလောင်းကိုတော့ဖလန်းမြို့ကနေဟာခါမြို့ကိုတည်ဆောင်သွားပါပြီ။စက်တင်ဘာလ29ရက်မနက်10နာရီမှာတော့အမှတ်1တင်းချိုင်းကျောပုံမှာတကြိုးမယ်လို့သိထားရပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကတော့စီယုံအုပ်ကြီးကနေအိမ်မှာကျိုးဆွဲချတက်သေးသွားတယ်လို့သိရှိထားရပါတယ်။အဲ့ဒီမှာတော့ဇနီးနဲ့ကလေးနှစ်ဦးကလည်းကြံရှိနေခဲ့ပါတယ်။နောက်ထပ်တစ်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကံပက်လက်မြို့နယ်စပေးရှောင်း9000ကျော်ကတော့အကူအညီများစွာလိုအပ်နေပါတယ်လို့ကြားသိထားရပါတယ်ရှင်။
ချင်းပြည်နယ်ကံပက်လက်မြို့နယ်ကတနေ့ခွဲကျော်အတွင်းစစ်ဘေးရှောင်900လောက်လေးရာ42ဦးရှိရာကနေအခုဆိုရင်တော့ကုညီထောက်ပံ့တဲ့အဖွဲ့အစည်းတွေနေပါလာလာကြောင့်အခုကြီးလွန်စွာလိုအပ်နေတယ်လို့ကံပက်လက်မြို့နယ်မှာပြည်သူ့အုပ်ချုပ်ရေးအဖွဲ့ကအခုလိုပဲထုတ်ပြန်ထားတာပါကံပက်လက်စစ်ဘေးရှောင်တွေကတော့မကွေးတိုင်းစောမြို့ကစစ်ဘေးရှောင်စခန်း3နေရာလေး ကျွရီကရာယီနေထိုင်ကြပါတယ်စစ်ဘေးရှောင်ပြည်သူတွေကတော့စားနပ်ရိက္ခာအနေနဲ့စံစီစာပဲမိုးကတာလဘတ်ဒီကိုဝင်တဲ့နဲ့ကလေးများအတွက်ကျမကြီးအကူအညီနဲ့ကျောင်းသူကျောင်းသားများအတွက်မိုးကအင်ဂျီစာအုပ်ခဲတံဆရာဆရာမငှားရမ်းခါတွေနဲ့စေးဝါးတွေတောက်တုံးရေတန့်ရရှိနိုင်ဖို့နဲ့အင်တာအတွက်အကူအညီတွေလိုအပ်နေတယ်လို့ကြားသိထားရပါတယ်ရှင် ကိုကြီးလူရန်လိုပါကလည်းအောက်မှာဖော်ပြထားတဲ့နေရာတွေမှာတရက်ဆက်သွယ်ပြီးတော့လေလူတန်းနိုင်ပါတယ်ဆိုပြီးတော့အခုလိုမျိုးအကူအညီတွေတောင်းလာခဲ့တာပါတနေ့အတွင်းမှာတော့စစ်ကောင်စီကကံပက်လက်မြို့နယ်မှာအရက်သားပြည်သူလူနေအိမ်23လုံးဖျက်ဆီးခဲ့တယ်လို့လည်းကြားသိထားရပါတယ်ရှင်နောက်ထပ်ဆက်ဆက်သတင်းတွေကတော့ကလေးမြို့တောင်ဘက်ပိုင်းမှာလည်းလက်နက်ကြီးနဲ့ဇဒိုက်ပစ်ခတ်မှုတွေဖြစ်ပေါ်နေပါတ
ဒီမှာလာနှစ်ဆက်ခုနှစ်ရဲ့နေ့နေ့လယ်ပိုင်းကတော့စစ်ကောင်စီတပ်တွေကတာစီရွာအနီးကနေလက်နက်ကြီးနဲ့ကိုကျင်လောက်ထုနေရလို့သတင်းရရှိထားပါတယ်။လူနဲ့အိုးအိမ်စီးစဉ်ပျက်စီးဆုံးရှုံးမှုရှိမရှိကိုတော့အတိမပြုတ်နိုင်သေးပါဘူး။ဒါပေမဲ့ကလေးမျိုးအနောက်မြောက်ဘက်ပြည်တော်သားရွာနဲ့နန်းချောင်းကျွာအနီးလယ်ကွင်းနဲ့ကိုတော့လက်နက်ကြီး၃ကျင်းကြားရောက်ပတ်ကွဲသွားတယ်လို့သတင်းရရှိထားပါ
Ligaro, Philippine Nangan Miao Bai Maro, Typhoon Noru, Chao, Lucha Ute Sone, Lujati Tayabare. Septimala Nasacha Yaniga, Typhoon Noru Deca Mujamalo, Lude Ute Son Dwagebi, Mondai Pitani Dajao, Eri Niarigo, Geze Lopo, Silo Tarelo, Geze Yitama Nga Ule, Bawini Delu, Jati Tayabare. Mondai Jamalo, Eri Dita Kulongaro, Yesi, Mibieta Muri, Shigebi. Yeji Murijao, Shuada Miazwale, Pay Me Nijaraba. A soya garo, Jaune, soya yoni along guro, Eri Nagane, Eri Mun Yomaro, Aninari, Big Kainta Vale. Typhoon garo, Taikakere, Nyari Male. Luzon de Damaro, Abio Labi, Eri de Daga, Lubao, Nadam Natang Kangaro, a yebo, Bilu Yago, Shweep Yang Tajao, Darwin Shiduriga, a Kulu, Bioda Tabare. Manila Mio Male, Yeji Muja. Lubang Tong Cat, Bilu Yago, Shweep Yang Gayabale. Mondang Jamalo, Le Jang Kayizinwe, Fairy Ga, Ye Jang Kayizine, Alo, Jetan Tayabi, Akaune, Limondang Jamalo, the Bimia, Leja, Yessi Mimia, Jetan Nibare. Philippine Nangangaro, Jumbang, Quanatang Lia Kane, Puezi Tare, Nangan Pibi, the Nego, Apubai, Mondang, Bimia, Nasega, Dakali Shide, Nangan Kule, Pipare.